Halo, halo, halo. Oke, okadane kroleya. ယန္တယသံဃာယရဏံယသုံးမရဝါစိခောပူဇောဖူမြောမလယောကရောလိုက်ကြာယချင်းတိဟုသောပူဇဝန္တဗနာမကောင်းမှုကုသကံစေရနာတို့ကြောင့်အနိဋ္ဌဗေဒံယမန်ခတ်သိမ့်ဘဝတိုင်းကင်းလို့ညီညာဂုံတိတာဖြစ်၍မိမိတို့အလိုရှိအပ်တောင်းတသောစုရုစုမြတ်အပေါင်းနှင့်ပြည့်စုံကြဂုံပြီလျင် အရိယာသူတော်ကောင်းတို့၏ပျော်စံရမှန်ပြည့်နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည့်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ အဟံဗန္တိ တိတရဏိနတဟ ပင်စသီလံ ဓမ္မံယာစာမိ Anaugan Gadawa Tilandita Mebande Dudiyambi Ahambande Tidrani Nadaha Pinsa Dilan Dhammayasami Anaugan Gadawa Tilandita Mebande Tadiyambi Ahambande Tidrani Nadaha Pinsa Dilan Dhammayasami Anaugan Gadawa Tilandita Mebande Ya Mahamvadami Dhamvadita Namo Dada Bhagavado Arahado Tama Dhambo Dada
Bhuddhantaranangisami, Dhammantaranangisami, Dhangantaranangisami. Duddhiyambi Bhuddhantaranangisami, Duddhiyambi Dhammantaranangisami, Duddhiyambi Dhangantaranangisami. Tadiyambi Bhuddhantaranangisami, Tadiyambi Dhammantaranangisami, Tadiyambi Dhangantaranangisami. Tarana gamanam paribhaunam. Panadi bada viramani dekha varanda madhiyami. Adena dana viramani dekha varanda madhiyami. Kamidu me sasara viramani dekha varanda madhiyami. Mudavada viramani dekha varanda madhiyami. Turamireya mizabhamada dhana viramani dekha varanda madhiyami. Idami punya adavakaya. Vaham hodu idame dila nibbanatta visayo hodu abhamadena tambadita. Okay, luvalirika yao yuga, luvalirika. Alumni Sulano, Dangada, Dima, Nibbanatta, Pisayo, Hodu, Tangaro Bonga, Tangagongo, Shimanywe, Ludamba E, Shimya Pia, Ikomudi, Toka Kade. Chonyayama, Nyanayvan yi, Yaya yajyao, Akanda, Atau abhan, Shibazita, Shimyapya, Tadu, Tadu, Tadu. Tangata Dima Nibbanatta Pisayo Hodu Tadu Tadu Tadu. Tangata Dima Nibbanatta Pisayo Hodu Tadu Tadu Tadu.
ကဲရေစက်မချခင်တရားလေးနည်းနည်းနားကြအောင်နော်ကဲဒီနေ့သာသနာတော်နေ့2562ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်တော်သလင်းလပြည့်ကျော်5ရက်နေ့မှာဓမ္မရရဝါစုကျောင်းတိုက်သို့လာရောက်ပြီးတော့ကျောင်းတိုက်မှာသတင်းသုံးကြတဲ့စာချစာသင်တန်ဃာတော်ရှင်သူမြတ်တို့အားနေစွမ်းဆက်ကလူတန်းကြတဲ့အလူရှင်မိသားစုများကမန္တလေးမြို့ကြည်ကြီးတကွန်မြို့နယ်စက်မှုတင့်မှာနေထိုင်ကြတဲ့ဥတူရိန်စုဒေါ်နုနုရီတာမောင်ဖုံမြတ်စုမောင်ဥက္ကာကျော်စုမိသားစုတို့ကနေပြီးတော့ကျောင်းတိုင်းမှာသတင်းသုံးကြတဲ့တန်ဃာတော်ရှင်သူမြတ်တို့ဟာတန်ဃာကုံကိုရည်မှန်းပြီးတော့သာသနာတော်အရှိခန့်တည်တံ့ပြန်ပွားဖို့ရန်ရည်စိတ်တန်ပြီးစွမ်းဆက်ကလူရန်ပြီးကုသိုလ်ကောင်းမှုတစ်ခုကိုပြုလုပ်တာတဲ့တို့သူတော်စင်များဘဝခန္ဓာလေးရတဲ့အခိုက်တန့်မှာအာလုံသောပုဂ္ဂိုလ်များကိုလောကီဘက်မှလည်းတိုးတက်အောင်လောကုတ္တရာဘာသာရေးဘက်မှလည်းတိုးတက်အောင်တက်နိုင်သမျှကိုဘဝလေးကိုနေတတ်ထိုင်တတ်ဖို့မလိုဘူးလားလိုအပ်တယ်တဲ့အဲ့ရမျိုးလေးနေထိုင်ကျင့်သုံးပေးလို့ရှိရင်တို့သူတော်စင်တို့ရဲ့ဘဝဟာအခုလဲကောင်းနောင်လဲကောင်းပေါ့ဒီသာသနာတော်ကြီးနဲ့ပတ်သက်ပြီးတော့သာသနာတော်ကိုဒီနေ့ခေတ်ဒီနေ့အခါအထိမှန်မှန်ကန်ကန်နဲ့ရောက်လာအောင်ကျေးဇူးပြုခဲ့ကြတဲ့နော်ဖရာလက်ထက်ကယန်းတန်ဃာတွေရှိကြအဲ့ဒီယန်းတန်ဃာတွေထဲမှာတို့သူတော်စင်များရှင်အနန္ဒာကိုတော်မြတ်ရဲ့စိတ်ဓာတ်လေးဟာချီးကျူးစရာကောင်းတယ်တဲ့ဘုဇုစိတ်ဓာတ်လေးရှင်အနန္ဒာကိုတော်မြတ်ရဲ့စိတ်ဓာတ်ေအာနန္ဒဆိုတဲ့အဲ့ဒီနာမည်ကိုကနော်နှစ်သက်စရာအဲမြန်မာလူပြောရင်နှစ်သက်ဖွယ်ကောင်းတာပါတယ်လေနှစ်သက်ဖွယ်ကောင်းတာရှင်အာနန္ဒကိုရောမြတ်ကဖယားနဲ့နော်အဲသူတို့ကသို့သူတော်စင်များဖွားဘတ်တော်တွေညီကိုတဝန်းခွဲလဲတော်တယ်ဖွားဘတ်တော်လဲဖြစ်တယ်ပြောကြည့်ပါညီကိုတဝန်းခွဲလဲတော်တယ်ဖွားဘတ်တော်လဲဖြစ်တယ်ေဘောဘတ်တော်လည်းဖြစ်ပြီးတော့သာသနာပေါင်းကိုရောက်ခဲ့ပြီးတော့ဘုရားသာသနာမှာတလျှောက်လုံးနေသွားပြီးတော့ဘုရားပရိနိဗ္ဗာန်စံသွားတဲ့အခါကျတော့ဘောဘတ်တော်ဆိုတော့ရှင်အာနန္ဒာကိုရောမြတ်ကလည်းအသက်ဘလောက်လဲ80ဘုရားကအသက်ဘလောက်မှာပရိနိဗ္ဗာန်စံတာတတ်တော်80မှာပရိနိဗ္ဗာန်စံတာတတ်တော်ဘလောက်မှာ80ေဘောဘတ်တော်တွေဖြစ်ကြတော့အသက်80မှာနော်80နဲ့ကျန်းနေခဲ့ပြီတော့ဖရာရဲ့နောက်ကိုသူကနောက်ထပ်နှစ်ပေါင်း40နေရသေးတယ်နှစ်ပေါင်းဘလောက်40တတ်တော်120ကျမှရှင်အနန္ဒာကပြိနိဗ္ဗာန်စံသွားတယ်နော်တတ်တော်ဘလောက်မှလဲ120အဲ့လို့ဆိုဖရာမရှိတဲ့နောက်ပိုင်းမှာတလျှောက်လုံးလူတကာရကမတွေကိုဟောပြောပြသတဲ့လုပ်ငန်းတွေလုပ်ခဲ့တယ်နောက်တန်ဃာယနာတင်ပွဲတွေမှာပထမတန်ဃာယနာမှာအဲသူတို့ဘာကနေမေးသမျှမေးခွန်းတွေကိုရှင်အနန္ဒာကအကုန်ဖြေခဲ့ပြီးတော့အဲတန်ဃာယနာတင်ပွဲကြီးကိုဆောင်ရွက်ခဲ့ကြတော့လေသာသနာအတွက်အများကြီးကိုကျေးဇူးပြုထားတာတွေရှိတယ်ပေါ့နော်အဲ့လိုမျိုးကျေးဇူးပြုထားတာတွေရှိတော့အဲ့ဒီနေရာလေးမှာရှင်အနန္ဒာကိုရောမြတ်ကဖခင်ရဲ့အလုအကျွေးလည်းပဲတလျှောက်လုံးဖြစ်ခဲ့တာဆိုတော့အဲ့ဒီအလုအကျွေးဖြစ်တော့ကတလျှောက်လုံးမှာနော်အလုအကျွေးဖြစ်ခဲ့တဲ့ရှင်အနန္ဒာကိုရောမြတ်ကိုအလုအကျွေးဖြစ်နေခန့်တော်မယ်ဆိုတဲ့အခါကျတော့ရှင်အာနန္ဒကိုရောမြတ်ကိုခေါ်ပြီးတော့အားလုံးကနေမေးကြတယ်။နော်ဖရာရဲ့အလုအကျွေးလုံနိုင်သလားပေါ့။ပါတယ်လေ။ဖရာရဲ့အလုအကျွေးလုံနိုင်သလား။ဖရာရှိမှပဲမေးတာဖြစ်တဲ့အတွက်ကြောင့်မို့ရှင်အာနန္ဒကိုရောမြတ်ကသူသာအလုအကျွေးလုံရမယ်ဆိုလို့ရှိရင်အလုအကျွေးမလုခင်မှာသူတောင်းဆိုစရာလေးတွေရှိပါတယ်တဲ့။အဲ့ဒါမျိုးတောင်းဆိုတဲ့နေရာမှာပေတဲ့စုက၄စုယူတဲ့စုက၄စုတဲ့ပြောကြည့်ပါပေတဲ့စုက၄စုအဲယူတဲ့စုက၄စုဆိုပြီးတော့အဲဖယားရှင်ကိုရောမြတ်ရဲ့ရှေ့မှာသူ့ကိုမေးတဲ့အခါကျတော့နော်အလုတ်ကျွေးလုတ်တဲ့နေရာမှာတဲ့သူပေတဲ့စုကဘာတွေကို तू လက်မခံဘူးလဲလို့ပြောရင်ဘယ်လိုတွေရှိလို့ရှင် तू အလုတ်ကျွေးလုတ်ပေးမလဲဆိုလို့ရှင်ဖယားရှင်ကိုရောမြတ်ကသင်္ကန်းကောင်းကောင်းနေကိုသူ့ကိုမပေးရင်တဲ့ပြောကြည့်ပါသင်္ကန်းကောင်းကောင်းနေကိုသူ့ကိုမပေးရင်အလုကျွေးလုပ်ပါမယ်တဲ့တော်တော်များများက
တို့သူတော်စင်မြာမပီးလို့စိတ်ဆိုးနေကြတာဟုတ်တော့မလားနော်ရှင်အနန္ဒမြတ်ကကြတော့ဘယ်လိုဖြစ်တာမပီးခိုင်းတာပီးမှဆိုးတာနော်အေးထင်သားပဲဒီလိုရကျင်လို့ဒီလိုသင်္ကန်းကောင်းနေရကျင်လို့ဖယားနန်းကပ်ပြီးအလုံးလုံးတာပဲလို့အဲ့ဒါမျိုးအပြောခံရမှာဆိုးတဲ့အတွက်ကြောင့်နော်ပထမဦးဆုံးဆူကပါတယ်လေသင်္ကန်းကောင်းကောင်းနေကိုမပီးရင်အလုပ်ကျွေးလုပ်ပါမယ် နောက်နံပါတ်2ကကြတော့အစားကောင်းကောင်းနေကိုမကြွေးရင်ပါတယ်လေအစားကောင်းကောင်းနေကိုမကြွေးရင်အေးဖယားရှင်ကိုရောမြတ်အတွက်ဆိုပြီးတော့မုံမုံမြတ်မြတ်တွေလာပြီးတော့ကတ်ကြပြူကြကြွေးကြလိမ့်မယ်တဲ့ဖယားကိုလာပြီးတော့လှူဒန်းကြတာတွေရှိလေအဲ့ဒါမျိုးလာပြီးတော့လှူဒန်းကြတာတွေနဲ့ပတ်သက်ပြီးတော့အဲသူ့ကိုမကြွေးလို့ရှင်ရင်တဲ့အလုပ်အကျွေးလုပ်ပါမယ်တဲ့ဘယ်နှစ်ချက်ရ နှစ်ချက်ရပြောကြည့်ပါဦးပါတယ်လေသင်္ကန်းကောင်းကောင်းနေကိုမပေးရင်အစားကောင်းကောင်းနေကိုမကြွေးရင်နောက်နံပါတ်3ကကြတော့ဖျားရှင်တဲ့တကြောင်းထဲမှာအတူမနေရရင်ပြောကြည့်ပါဖျားရှင်တဲ့တကြောင်းထဲမှာအတူမနေရရင်အေးဖျားရှင်တဲ့တကြောင်းထဲဆိုတာအခုဖျားသရင်သုံးတဲ့ဒီလိုကြောင်းဆိုရင်အဲ့ဒီတကြောင်းထဲမှာအတူတူနေတယ်ဆိုရင်နဲ့နဘေးတန်ဃာတွေကနေပြီးတော့ တမျိုးဖြစ်ကြလိမ့်မယ်။အော်ကြေတနာတစ်ခုတက်လာတာနဲ့တပြိုင်နက်ဒါကတော့ရှင်အနန္ဒလက်ချက်ပဲဖြစ်မှာပဲ။ဘာလို့လဲပြောရင်ဖျားနဲ့အတူတူနေနေတာ။တကြောင်းနဲ့နေနေတာဆိုတော့သူလျှောက်ပြောလို့သာဒီစည်းကမ်းနေထုတ်တာ။သူလှုပ်လို့သာဒီလိုတွေဖြစ်ရတယ်လို့နဘေးတွေကပြောမှာကြိုတွက်တဲ့အတွက်ကြောင့်ဖျားနဲ့တကြောင်းနဲ့မနေရလို့ရှင်အလုပ်ကျွေးလုပ်ပါမယ်တဲ့။ဘယ်နှစ်ချက်ရ။၃ချက်ရပြ
ပြောကြည့်ပါဘုရားကိုပင်ဖိတ်တဲ့နေရာမှာသူ့ကိုခေါ်မသွားရင်ပြောကြည့်ပါဘုရားကိုပင်ဖိတ်တဲ့နေရာမှာသူ့ကိုခေါ်မသွားရင်အေးဘုရားကိုပင်ဖိတ်တဲ့နေရာဆိုဘုရားကိုဆုံးစားပင်အဲ့ဒါမျိုးပင့်တဲ့အခါကျတော့လာအာနန္ဒမင်းရောလိုက်ခဲဆိုပြီးတော့ဖိတ်တာကဘုစုဖိတ်တာဖယားရှင်ကိုတော်မြတ်ကိုလူတွေကဆွမ်းစားပိတ်ကြတာဒါပေမဲ့ဖယားကဘုစုပါခေါ်မှာရှင်အာနန္ဒကိုတော်မြတ်ကိုပါအဲ့ဒါမျိုးခေါ်သွားမှာဆိုလို့ခေါ်သွားလို့ရှင်လူတွေကထင်ကြလိုက်မယ်ရှင်အာနန္ဒကိုတော်မြတ်လှုပ်ကျွေးလှုပ်တယ်လှုပ်တယ်ဆိုတာပင့်နာကဖယားပင့်ပြီသူကအချောင်လိုက်ပြီးတော့ဒီလိုစားတာအ
ပြီးတော့နော်ကာကွယ်တဲ့အနေနဲ့အဲ့ဒါဒီစုနော်၄မျိုးကိုတောင်းတာတဲ့စုပန်နယ်မျိုး၄မျိုးဒါကတော့သူမယူတဲ့စုပေစု၄မျိုးပေါ့ပါစု၄မျိုးပေစု၄မျိုးပါရီတဲ့လေသင်္ကန်းကောင်းကောင်းနေကိုမပေးရင်စွမ်းကောင်းကောင်းနေကိုမကြွေးရင်ဖယားနဲ့တကြောင်းထဲမှာအတူမနေရရင် ဖယားကိုပင့်ပြီးတော့သူ့ကိုခေါ်မသွားဘူးဆိုလို့ရှိရင်အလုပ်ကျွေးလုပ်ပါမယ်တဲ့ဒါကပယ်တဲ့စုပေါ့ပါစုလေပယ်တဲ့စုအေးအဲ့ဒါကြောင့်တို့သူတို့စင်တို့လေလောကမှာအလုပ်လုပ်ကြတဲ့အခါကျတော့မှတ်သားဖို့မလိုဘူးလားလို့တယ်အလုပ်လေးတစ်ခုလုပ်တော့မယ်ဆိုရင်တချို့ကဘာရမှာတော့ငါအရင်ကစားတာဟုတ်တယ်မို့လားငါဒီလိုလုပ်လို့ရှိရင်ဘာရမှာတော့ဘယ်လောက်ရမှာတော့ အဲ့ဒါမျိုးနဲ့ဖြစ်ပြီးတော့အလုကမလုပ်ရသေးဘူးပြဿနာကတက်နော်ဒါမျိုးတွေမရှိဘူးလားအဲအဲ့ဒီပုံစံမျိုးဖြစ်တာအဲ့ဒါကြောင့်ရှင်အနန္ဒာရဲ့စိတ်ဓာတ်လေးကိုတို့သူတော်စင်တို့အတုခိုးကြဖို့လိုသလားမလိုဘူးလားလိုတယ်အေးအဲ့ဒါမျိုးအတုခိုးပြီးတော့တို့သူတော်စင်တို့ဒါကပယ်တဲ့ဟာနောက်သူယူမဲ့စုလည်းပဲရှိတယ်နော်ယူမဲ့စုကြတော့နံပါတ်၁ကကြွပေးရင်တဲ့ဘာလို့ပေးရင်ကြွပေးရင် ကြွရောက်ပေးရင်အလုပ်ကျွေးလုပ်ပါမယ်တဲ့ကြွရောက်ပေးတယ်ဆိုတာကရှင်အနန္ဒာကိုရောမြတ်ကိုတချို့လူတွေကရှောက်ထားလိမ့်မယ်တဲ့ဘုရားရှင်ကိုရောမြတ်ကိုကျွန်တော်တို့မြို့ကိုကျွန်တော်တို့မြို့ကိုပင့်ညင်နေအဲ့ဒါအရှင်ဘုရားစီတပည့်တော်တို့ကပင့်ထားခဲ့မယ်အဲ့ဒါမျိုးပင့်ထားခဲ့တာကိုဘုရားကိုတဆင့်လျှောက်လိုက်လို့ရှိရင် ဘုရားကဘာလို့ပေးရကြွပေးရမယ်တဲ့အဲ့ဒါဘာလို့ပေးရမယ်ကြွပေးရမယ်တဲ့အဲ့ဒါကြောင့်နံပါတ်၁ကကြွပေးရင်နော်အလုပ်ကျွေးလုပ်ပါမယ်တဲ့ပြောကြည့်ပါဦးကြွပေးရင်အလုပ်ကျွေးလုပ်ပါမယ်တဲ့အဲ့ဒါက
number 1 no number 2 ka jwa be da now number 2 ka ja raw aphu myo khan be yin ne pyo chi ba aphu myo khan be yin aphu myo khan be yin so da ga nabi ye awe ka la ja de pogo re ga phaya phu bo so bi raw e la ja de era myo la ja de a kha phaya phu bo la ja de pogo re a ri la ja de pogo re go Payago, Pujin ne adwajamu, Simbia pin biba, lo, bio lilusin, Payaga balobia. Joa bido, a pumio can be a mad. And the bidi dariga pin lying let joa be a me. Jongo yaula lo, a pumio, no, Pujin ne suin leve balobia, a pumio can be a me. Erajon, joa be ye, a pumio can be. Now number donga jaro, Megum, Megwin, bu ye. Yojiba, Megon, Megwin, Buyin. A Megon, Megwin, Buyin, Surajaro, no? Yo madan the Paya de Yane, Bada Biro, Yo madan the Yari, Chidam you. Eram you, Yo madan the Yari, Chide a car, Payago, Chip Chichin, Dambiro, Megon Labiro, Miba me. Eram you, Megwin, Buyin, Palo Marele, a low jewel of Bame, Banacheya. Don't ya, no, Dibaga, do you mess su regajero? Don't ya. Joa be ye, pum yo, gwen, bu ye. Now the kuga, megon, megwen, bu ye. Okay, now the kuga jero, pian ho be ye, barele, pian ho be ye, pian ho be ye, surajero. Sianana guru miama bavene, the bare, payaga, joa biro. The yadua biro, ho ye, pian lavi so ye. Eddie. Yahoo, Zubian Hobia. Sianana Guru Miago, Bian Hobia Mad. Eram you hobby me solution, and I do a low jewel bar mesoro. Do you rest sugale, Panamule, Lemu, no? Joa be ye, Pum your gwen bu ye, Mamian gwen bu ye, Bian hobby ye, a low jewel bar me. Can every day my gila lucian, do ye, no? A Judean, but the Biro, they Biro, Mapau, no? Bari, where Baron, so ye? Paya de ya hore, so in le hore de ya would look to Amasura, no? Palomasura, look to Amasura. Tumabavene, hoge, and down, Pian Biro, no? De Yalochin, Pian Biro, Hobia mezra. Eri Surigo, Tongue, era, Pezuga, Benemu, Lemu, Jura Sugale, Benemu, Lemu. Eram you net do a dadana view labido, Sienna Gurum Yaga Payada dot in Shashirunga leve Ajaji Payana Lima, Nessanga net dine, no? E Payana Lima, a low jeep you get. Erajan Dodurus in Ule, Payada Naronet, Duijare, Kaidama, Yerana Doma, a low jeep, ten and the mia, low put Malula, Lurebo, no? E ten and the mia, Paya, a long and lady, dear long and lady, Tangane, but the dead long and lady. Eram Yuri, low biro. Father Yiline, Nunu to do in Nilusin, Eri Bogori, Satana, Nunyamu, Temu Lady Pit. Eram Yuma Moyen, Luce Suraga, the Cardilager of Majamula, Jane, eh, a cook gong we met, Dolini, Gonyama, Kona, a cook Bioni we met, Dolini, Bionyama, Bionina, Eram Yu Lobagale, the Kali, Taina Neka, see the Luma, Taina Nekari, Lem, Shula, see. And Janet Binele, a doodoo weapon, Erajan, Dodurozemia, Logama, Nide, Kaidama, Siga, Dadana, Budoja, Boguri, Rega, Sien Anana, Guromia, no Sigda Ligo, a duco, Biro, Goboa Ligo, Nida, Tainapo, Malula, Lure, Asian Anana, Guromia, Conaronga, Yogere, Surigo, Gilain, Tu, no, Bere Suga, Banamu, Lemu, no, Barirele. Tengang gong gong nego, ma be ye, a sa gong gong nego, ma jwe ye, payan at the jaune ma, a do, eh, mania lu shin ye, eh, not a kuga? Barele? Huh? Paya barele. Paya bin e nea ma, do go, call madwalu shin ye, era. Lojue lobamezo. Conoranga, you res sugo, giro leve, do ye? Muyen at what they be of Mabau, a miak on you to a load. Hodamola, no? You res sugo, gilado, barirele. Joa be ye.
ผู้มีอคันเปรโลชิยเมโกเมกวนปิยเปลี่ยนฮ้อไปยินเนี่ยอะไรมีโทตุรเซมยาตุยกูจูมาผัดเผ็ดเนี่ยบาดาตั้วตาดานาตั้วลุลุตัวไปรอตัดดอกเตียนเนี่ยเสียจะมาปรีนิบันสันตัวเรนเนี่ยอะไรปรีนิบันสันเนี่ยข้าจะรอเลยแต่การกรรมอะไรก็ได้ไปรอจีนิวจาระพิเดตัวเจ้าน้องเลี้ยงงาไม่สีไปรอหุบเชียงอะไรไปตู้กูจีนิว ที่ว่าเชียงอะไรตู้กูจีนิวพิเดตข้าจะรอตู้บ่กูปรีนิบันสันกูบ่กูปรีนิบันสันลูเรก้าลูจ้าเยจ้าพิเดตข้าจะรอหุบมาเลยมาสันที่ว่ามาเลยมาสันแม่เนี่ยมีกันนี่เลี้ยงงเดเรกันนี่ไปรออบอกูน้องสันต์มาบ่เว้นซาไปรออะไรกองเงาไปเอ๊ะขันนักูนักเชียงกูไปรอหุบมาเดชียงที่ว่ามาเดชียงพิเดตรอน่าสมมาปรีนิบันสันตัวเรนเอ๊ะเล่าที่เชียงนันนักกรมยังก้า เออลงงานลงตัวราชีอะไรเจ้าดูดูรอเจนูเลยพอตาตาดานาอะไรเนี่ยด้วยเดียวเนี่ยใครดำมาพยายามลงงานที่ยาลงงานเรื่อยๆจูซาลูบีกูเย่บอกว่าเดเซนเนี่ยเดเซนยี่อ๋อยี่เดียวบุมาลูละลูเลยเอราเจ้าช่วยเอาลาจาร์เลยอารมณ์ตัวดูรอเจนไปเดออาบังดูรอกันดูดีมีกูรายงานเลยเวดามูชีเดลูบัวกูยานี่เลยใครดำแต่บุมาพิจารณาเนี่ยพอตาตาดานารมณ์ยี่จีเนี่ยเลยด้วยเนี่ยเจ้าเนี่ยส่งนี่เลยใครดำมา กูเย่บอกว่าอุตส่าห์เนี่ยอุตส่าห์มีเอาบาดายเนี่ยมีเดินในเนี่ยตัวก้ามยาเสียจะบาดเจ็บคงจะดีเกี่ยยิ่งจะควรเลยกันนะพี่รอยิ่งจะช้าจะเอาอาเซียนพยา ทับจีโดทับจีโดมารุดีกังโกลกาวกังอีอจูโกลกาวพยาเดียตังกาอาพินตงบามอนสวายรนาโกลกาวยงจีวากงดีพิเศษเสวุสวาตระนาโก ตงบ้านเนี่ยเด็กว่ามาบ้าดอตีลาดอมีกูจินตงขันยูสาวดีจ้าบ้ากูอีอาเสียมยาพยาโทมาดบ้าดมาดระวาจูจียงได้ไหนเตรียมตัวหนามูจ้าดอสาชาสาดิน ตั้งอารมณ์อาเสียมยาดูอามุมยาลาสวดอสวังเขวเวปอจินยาดาอาพยาบยาดูกูลูดันบ่ายสักกะบ่ายอาเสียมยาพยาอีดูบิวยาเนียบบุญยาเจ้าเชื่อมยาเอจี เป็นแม่มีดีช่วยพี่เท่าเจ้าลำบากเอาไปยาวยาบาลูทูทูบ่าวจินเลยยาเลยทุกข์บิดาเยี่ยมมาอับบ่าวมะกองหูเดียมะดุยยาเป้ตาบ่าเอซา มิงกลาโกจวยกาตาไรยาจิตโตยันเนียคุจูบิวเดมียามียาบากาโกมีบาเสียมิวตาหานิโกมาสังเจโกมาสังเจโกเจ้าเนกา อายุสายุสิ่งที่มีอารมณ์ส่งคงต้องจะดีเพียบเพียบแต่มีอาเวเนียรู้ยาจะบาดซีเป็นอาเวดีมีอาถุยตาดูข้อจิตอาลุงจะจะแต่มีอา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 ยุรอมุจจาบา
Gong la Tadu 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 Alum Jaja Damiya Amiya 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 Yura Muja Gong la Tadu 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 Alum Jaja Damiya Amiya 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 Yura Muja Gong la Tadu Tadu ကဲဤကဲ့သို့ပြုရတဲ့ကုသကံစေရနာတို့ကြောင့်အလုရှင်မေတ္တာစုနဲ့တကွာအလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိတို့ဘဝလံခရီရှောက်လန်းတဲ့နေရာမှာကိုယ်စိတ်နှစ်ဖြာကျမ်းမာမှာချမ်းသာသာအန္တရာယ်ကင်းငင်အောင်းအောင်းမြင်မြင်နဲ့ရှောက်လန်းနိုင်ကြဂုံပြည့်၍မိမိရဲ့အကျိုးသူတော်ဘာရဲ့အကျိုးအမျိုးဘာသာသာသနာအတွက် ဆောင်ရွက်နိုင်ကြတဲ့တကယ်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ။